မြန်မာအရေးနဲ့ပတ်သက်ပြီးတောင်းနိုင်ငံပူပေါင်းဆောင်ရွက်မှုပုံစံတကအရေးကြီးတယ်လို့အင်ဒိုနီးရှားကပြောပါတယ်။မြန်မာအရေးကန့်တွယ်ဖြည့်ရှင်ရမှာအဆက်မပြတ်သွားစေဖို့တောင်းနိုင်ငံပူပေါင်းဆောင်ရွက်မှုပုံစံတကလွန်ရေးကြီးတယ်လို့အင်ဒိုနီးရှားနိုင်ငံခြားရေးဝန်ကြီးရာဒီနိုမာဆူဒီကပြောကြောင်းအင်ဒိုနီးရှားအန်တာရာသတင်းဌာနကဖော်ပြပါတယ်။ မြန်မာအရေးဖြည့်ရှင်ရမှာအထောက်အကူဖြစ်စေဖို့အာဆီယံရဲ့လက်ရှိဥက္ကဋ္ဌအရင်ဥက္ကဋ္ဌနဲ့နောက်လာမယ့်ဥက္ကဋ္ဌသုံးနိုင်ငံပူးပေါင်းပြီးဆောင်ရွက်မဲ့ပုံစံတစ်ခုကိုအင်ဒိုနီးရှားနိုင်ငံမျိုးတော်ဂျာကာတာမှာ2024တုန်းကစတင်မှာပြုလုပ်တဲ့အာဆီယံထိပ်သီးစည်းဝေးမှာသဘောတူညီခဲ့တာပါ။အစီအစဉ်အရမြန်မာနိုင်ငံကသက်ဆိုင်ရာအဖွဲ့အစည်းတွေနဲ့ထိတွေ့ဆက်ဆံခဲ့တဲ
Indonesia နိုင်ငံခြားရေးဝန်ကြီးကပြောပါတယ်။လာအိုကတော့လက်ရှိဆောင်ရွက်မှုအနေနဲ့မြန်မာနိုင်ငံဆိုင်ရာအာဆီယံရဲ့အထူးကိုယ်စားလှယ်အသစ်ကိုခန့်အပ်ထားပြီးအဲ့ဒီအထူးကိုယ်စားလှယ်အသစ်ကမြန်မာနိုင်ငံကိုပြီးခဲ့တဲ့လပိုင်းကလာရောက်ခဲ့လို့အာဆီယံကအထူးကိုယ်စားလှယ်တင်တယ်လဲဆွံ့နှွေးခဲ့တယ်လို့သိရပါတယ်။ဒါ့အပြင်ကုလသမဂ္ဂလုံခြုံရေးကောင်စီကပြုလုပ်တဲ့တကားပိတ်ဆွံ့နှွေးပွဲမှာလည်းမြန်မာနိုင်ငံဆိုင်ရာအထူးကိုယ်စားလှယ်ကဝင်ရောက်ပြီးတော့မြန်မာနိုင်ငံချင်းနေတွေကိုပြောဆိုဆွေးနွေးခဲ့တယ်လို့တော့သိရပါတယ်။သုံးနိုင်ငံပူးပေါင်းဆောင်ရွက်မှုပုံစံမှာအာဆီယံဘုံသဘောတူညီချက်၅ချက်ကိုမတွေ့ဖီထားသွားသေးဘူး။တခြားအာဆီယံအဖွဲ့နိုင်ငံတွေရဲ့ပါဝင်မှုကိုမပိတ်ပင်ထားဘူးလို့ဆိုပါတယ်။အာဆီယံဖွဲ့ဝင်နိုင်ငံတနိုင်ငံဖြစ်တဲ့ထိုင်းနိုင်ငံကတော့မြန်မာအရေးကိုတူနီတူဟန်နဲ့အပြေရှားဖို့ကြိုးပမ်းပြီး6လအတွင်းမှာလက်ရှိမြန်မာအာဏာပိုင်ဖွဲ့စည်းတဲ့ NUG နဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့ EAO တို့နဲ့အားလုံးပေါင်းတဲ့စုနှုန်းမှုတွေဖြစ်လာအောင်လုပ်မယ်ဆိုပြီးတော့ထိုင်းဒုတိယနိုင်ငံခြားရေးဝန်ကြီးကတော့ပြောပါလိမ့်။အင်ဒိုနီးရှားဟာအာဆီယံဥက္ကဋ္ဌဖြစ်လက်ထက်မှာမြန်မာနိုင်ငံကသက်ဆိုင်ရာအဖွဲ့အစည်းအားလုံးနဲ့ထိတွေ့ဆက်ဆံမှုပေါ်အကြိမ်260ကျော်ဆောင်ရွက်ခဲ့တယ်လို့ဖော်ပြပါလိမ့်။အင်ဒိုနီးရှား၊လာအိုနဲ့မလေးရှားနိုင်ငံတွေဟာသုံးနိုင်ငံပူးပေါင်းဆောင်ရွက်မှုပုံစံကိုဆက်လက်ဆောင်ရွက်နေတယ်လို့လည်းဆိုပါတယ်။